အားလုံးပဲမင်္ဂလာပါရှင်။မြစ်နာတရင်ချန်နယ်ရဲ့ဇူလ28ရက်နေ့ရေဒီယိုစီစဉ်တင်ဆက်ပြီးတော့မှာဖြစ်ပါတယ်။ဆန်စပါးစီမြင့်တက်တာတွေကိုရပ်တန့်နိုင်ဖို့ကချင်ပြည်နယ်အတွင်းစစ်အေဂရီတုံချင်းတုံဆန်စပါးတွေကိုဤစနစ်မမှန်ကန်ကန်စိုက်ပျိုးနိုင်ရေးလှုံ့ဆော်နေရလို့စစ်ကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခတ်ထိန်တောင်ကပြောပါရယ်။ဖက်ကတ်မှာတိန်တောင်ချီတန်းနဲ့ကြောက်စိန်တုံးတွေတများတိုက်ခံရရပါရယ်။မြစ်စပိုင်းကလေးအမြင့်ချက်လာခဲ့တဲ့ဆန်စင်းတို့ဟာလက်ရှိ68000ကျော်ဝန်ကျင်လောက်ထိမြင့်တက်လာတာကြောင့်ကျွန်တော်မျိုးကမျောလင်းချင်းအသည်မိသားစုကဟာမှာစာဝန်ကြီးချက်သိမှုတွေရှိနေပါတယ်။စာရင်းနှောင်းရကချင်မင်းတဲ့တင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်တော်တို့အစီအစဉ်တင်ဆက်သူမင်းနေဖြစ်ပါတယ်။မြစ်နာတရင်ချန်နေရဲ့ဂျိမ်းဘိုပါနာနေတင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီကနေ6နာရီခွဲထိလိုင်းတူ16မီတာ 16.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။ဆန်စပါးစင်းုံမြင့်တက်တာတွေကိုရပ်တန့်နိုင်ဖို့ကချင်ပြည်နယ်အတွင်းစင်းအေဂရီတုံချင်းတုံဆန်စပါးတွေကိုနေ့စနစ်မမှန်ကန်ကန်နဲ့စိုက်ပျိုးနိုင်ရေးလှုံ့ဆော်နေတယ်လို့စစ်ကောင်စီကကချင်ပြည်နယ်ဝန်ကြီးချုပ်ဦးခတ်ထိန်တောင်ကပြောပါရယ်။နောက်မြတ်မြတ်နေရာပေးပို့ထားပါရရှင်။ကချင်ပြည်နယ်အတွင်းကဆန်စပါးစင်းုံမြင့်တက်တာတွေရပ်တန့်နိုင်စေဖို့နဲ့ရေရှိဖြည့်ဆင်းဆောင်ရွက်နိုင်ဖို့ပုံမှန်ထက်နှစ်ဆထွန်းတုံတိုးတဲ့စင်းအေဂရီတုံချင်းတုံမျိုးစပါးကိုနေ့စနစ်မမှန်နဲ့စိုက်ပျိုးနိုင်အောင်လှုံ့ဆော်နေတယ်လို့ပြည်နယ်ကောင်စီအဖွဲ့ကနေသိရပါရယ်။လက်ရှိအချိန်ပြည်နယ်အတွင်းမှာတမကတနင်္ဂနွေလုံးမှာဆန်စည်းမြင့်တက်တာတွေရှိနေတာဖြစ်တဲ့အတွက်ချက်ချင်းဖြည့်ဆင်းဆောင်ရွက်လို့မရသေးတာကြောင့်နောက်နှစ်တွင်မှာပြည်နယ်အတွင်းဆန်စပါးလုံးလောက်စွာရရှိနိုင်ဖို့အခုလိုဆောင်ရွက်နေတာဖြစ်တယ်လို့စစ်ကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခေတ္တနံကပြောပါရယ်။ချင်းမီနာမရှိတဲ့လေတိုင်းကိုမကူစိုက်တဲ့စပါးအမျိုးပေါ့နော်။အဲ့ဒါထက်ပိုပြီးတော့မျိုးကောင်းပြူတတ်နဲ့ပိုပြီးတော့အထက်တူနုံကောင်းတဲ့စင်းအဂရီတုံးကိုဒီပြည်နယ်လုံးမှာအဲ့ဒါကိုအစားထိုးစိုက်ဖို့ဆောင်ရွက်နေတယ်။ဒီနေ့မှာတော့ဘူတာဟိုဒေတာအတွက်တင်း9000အခမဲ့ထောက်ပံ့ပေးခဲ့ပြီးဖြစ်ပြီးမြစ်ချနာပမော်မုံညင်းစတဲ့မြို့နယ်ဘက်ကလည်းအထက်နှုံတိုးတဲ့ဆင်အဂရီတုံချင်းတုံးကိုစိုက်ပျိုးနိုင်ဖို့လေသမားတွေနဲ့ချိတ်ဆက်ပြီးစီစဉ်ဆောင်ရွက်နေတယ်လို့သိရပါတယ်။ပုံမှန်လေတီအေကောက်ကိုတင်း90လောက်ထွက်တဲ့နေရာမှာဆင်အဂရီတုံချင်းတုံးကိုစနစ်တကျစိုက်ပျိုးရင်ပုံမှန်ထက်နှစ်ဆလောက်အထက်နှုံတိုးတဲ့အတွက်အဲ့ဒီညီလာနဲ့ကချင်ပြည်နယ်ရဲ့ဆန်စပါးစိန်နှုံတည်ညင်အောင်စတင်ဆောင်ရွက်နေပြီလို့ဦးခေတ္တနံကဆက်လက်ပြောပါတယ်။ကချင်ပြည်နယ်ကအခြားပြည်နယ်နဲ့တိုင်းတွေကလိုမိုးစဘာတွေကိုစိုက်ပျိုးလို့မရတဲ့အတွက်မိုးစဘာတစ်မျိုးတည်းကိုသာစိုက်ပျိုးပြီးအခြားဒေသကိုရောင်းချတာနဲ့ပြည်နယ်အတွင်းစားသုံးကြတာဖြစ်တယ်လို့သိရပါတယ်။ဆန်စည်းတရတဲ့အကြောင်းရင်းကအထွေထုံးကြဆင်းတဲ့အတွက်ကြောင့်လည်းဖြစ်တယ်လို့သိရပြီးအထွေထုံးကြဆင်းရတဲ့အဓိကအကြောင်းရင်းကမြေစီစေးတက်တဲ့အတွက်ကြောင့်နဲ့စဘာစိုက်ပျိုးစရိတ်ကြီးမြင့်တာတွေကြောင့်ဖြစ်တယ်လို့ကချင်ပြည်နယ်ဆန်စဘာကုန်တွေကြီးများအတင်းရဲ့တာဝန်ရှိသူဦးချစ်လွန်ကပြောပါတယ်။အခုလက်ရှိကတော့ဗျာမြေစီသေးတွေဟိုအထွေထွေကုန်သွင်းနေနေဆိုတော့စပါးသူတို့ဟိုကောက်ဆိုင်တာမဟုတ်ဘဲနဲ့ပက်ကျဲကြတာတွေများတယ်အဲ့တော့ပက်ကျဲတယ်ဆိုရင်စပါးကအထွက်နေတယ်ကျွန်တော်ထင်တယ်ရာဂိုင်းလုံးတော်တော်များများကအဲ့ဒီစပါးကွင်းထဲမှာလဲထုံပြီးတော့အဲ့ဒီစပါးကိုကျဲထားလိုက်တာမိုးရွာတော့ပေါက်ပြီးတော့မှပိုးတက်သေးတွေပါချမ်းပြီးတော့မှအဲ့ဒါအဲ့လိုမြေစီပါချမ်းအဲ့လိုသွားတာအထွက်နေတယ်အဲ့ဒါကြောင့်ကချင်ပြည်နယ်မှာ90ရာခိုင်နှုန်းကျော်လောက်စိုက်ပျိုးကြတဲ့ဆင်းအေဂရီတုံချင်းတုံမျိုးနဲ့ငွေတိုးမျိုးစပါးတွေကိုအထက်နှုံတိုးစေဖို့ညစ်စနစ်မမှန်နဲ့စနစ်တကျစိုက်ပျိုးဖို့လိုအပ်တယ်လို့ဆက်လက်ပြောပါရယ်ကချင်ပြည်နယ်ရဲ့အချို့နေရာတွေမှာစပါးစိုက်ပျိုးဖြစ်ထွန်းမှုမရှိပေမဲ့အ திக စိုက်ပျိုးလို့ရတဲ့ဝိုင်းမော်မိုးညင်းမိုးကောင်းအင်းတော်ကြီးစတဲ့ဒေသတွေမှာကဖြစ်ထွန်းတဲ့အတွက်အခြားတိုင်းနယ်ပြည်နယ်ကမဝင်ပေမဲ့ကချင်ပြည်နယ်အတွက်လုံလောက်တယ်လို့သိရပါရယ်ဒါပြီးမိုးစပါးစိုက်ပျိုးပစ္စည်းခဲ့ရင်လေကိုအလူမထားပဲဆက်လက်ပြီးစီထက်တိနံတွေဖြစ်ဖြစ်တိထက်စိုက်ပျိုးနိုင်ဖို့ဒေတာလိုက်စိုက်ပျိုးနိုင်အောင်ဆောင်ရွက်နေတဲ့အပြင်စိုက်ခင်းတွေအတွက်လိုအပ်တဲ့ရေရရှိဖို့နဲ့ကျွေးနွားတွေစိုက်ခင်းအသွင်မဝင်ရောက်နိုင်အောင်ချန်ကာရာတွေကအစပြည်နယ်ကောင်စီအနေနဲ့ဆောင်ရွက်ပေးနိုင်ဖို့စီစဉ်နေတယ်လို့လည်းသိရပါတယ်ပြည်နယ်အတွင်းရှိအချို့လေတွေကိုခွင့်ပြုချက်မရှိဘဲအိမ်ဝင်းအဖြစ်အကွက်ရိုက်ပြီးရောင်းချတာတွေကလည်းပြည်နယ်အတွင်းဆန်စပါးစင်းတို့မြင့်တက်တဲ့အကြောင်းရင်းတွေထဲမှာအကြောင်းချက်တစ်ခုအနေနဲ့ပါဝင်နေတယ်လို့လည်းဆိုပါတယ်လေအကွက်ရိုက်တာတွေကိုနောက်ထပ်နနစ်၃နှစ်လွတ်ထားလိုက်မယ်ဆိုရင်တိခိုက်မှုရှိလာမှာဖြစ်တာကြောင့်လေမြေတွေကိုအကွက်ရက်ရောင်းချတာတွေနဲ့အိမ်ဆောက်တာတွေကိုလုံးဝရပ်တန့်ဖို့တားဆီးဆောင်ရွက်နေတယ်လို့လည်းဦးခေတ္တနံကဆိုပါတယ်အခုချိန်မှာကချင်ပြည်နယ်အတွင်းရှိမြို့ကြီးနေရာတွေမှာပြမြအဖြစ်ငွေသွန်းဆန်နဲ့ဆင်းအေဂရီတုံချင်းတုံးဆန်ရိုးရိုးတင်းခွဲ88ကို78000ကနေ71000အထိပေါက်ဈေးရှိပြီးဝဲလံခေါင်ဖျားတဲ့ဒေသတွေမှာတင်းခွဲဆန်88ကို73000ခွဲဝန်းကျင်အထိပေါက်ဈေးရှိနေပါတယ်အခုလိုဆန်စင်းတို့မြင့်တက်ရတာဟာပြည်내အတွင်းကဆန်တွေကိုအခြားတိုင်းနဲ့ပြည်내တွေကလက်လံစုဆောင်ဝယ်ယူသွားကြလို့လက်ကျန်စပါးကုန်သွားတဲ့အတွက်ဖြစ်တယ်လို့ကချင်ပြည်내ဆန်စပါးကုန်တင်ကြီးများအတင်းကသိရပါဗျ။ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးပို့ချင်နေဆိုရင်တော့မြစ်နာသတင်းချန်နယ်ရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 0969963333 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။ဖကမာတိန်တောင်ချီတန်နဲ့ကြောက်စိန်တုံးတွေတများတိုက်ခံရရပါတယ်ထရီစာကပေးပို့ထားပါရရှင်။ပ
ဖကမျိုးစိမ့်တောင်ကျေးရွာမှာမနေ့ညစီနိုင်လောက်ကငွေကြေးချက်3000ချီလောက်တန်တဲ့ကျောက်စင်းဓမြတိုက်ခံရရလို့သိရပါတယ်။ယူမာရက်ခွက်ခွာချင်းတိုက်တမ်းမှာတင်းနေတဲ့တထေးတူဦးရဲ့အခန်းကိုဝင်ပြီးတနက်ကင်ချတဲ့လူ6ယောက်ကဓမြတိုက်သွားတာဖြစ်တယ်လို့ဖကန်ဒေသခံမျိုးသားတူကပြောပါတယ်။ဓမြတိုက်ခံရတဲ့သူဟာတထေးဦးကျော်မြင့်စုသူဖြစ်တယ်လို့လည်းသိရပါတယ်။တရုတ်တထေးအားတော့ပိုင်ဆိုင်တဲ့တိုက်တမ်းဖြစ်ပြီးဓမြလာတိုက်တဲ့သူတွေဟာအသက်25နှစ်ဝန်းကျင်အရွယ်လူငယ်တွေဖြစ်တယ်လို့နောက်ထပ်ဖကန်ဒေသခံအမျိုးသားတူကပြောပါတယ်။အာနာဒိန်ပြည်ရဲ့နောက်ဖကန်မျိုးမှာတနက်ကင်ပြည်ရေးရဲတင်းတင်းဓမြတိုက်တာတွေပြုတ်လုနေကြပြီးအချို့မှာဖုန်းဆက်ချင်းချောက်လူပြန်ပေးဆွေးမှုတွေပြုတ်လုပြီးတော့ငွေချေတောင်းခံတာတွေပြုတ်လုနေတာဖြစ်ပါတယ်။နေစာပိုင်းကလေးအမြင့်ချလာခဲ့တဲ့အစံစိန်တော့ဟာလက်ရှိ7000ကျော်ဝန်းကျင်လောက်ထိမြင့်တက်လာတာကြောင့်မချနာမျိုးကမျိုးလင့်ချင်အတင်မီတာစုကေဟာမှာစာဝန်ရေးချက်သိမှုတွေရှိနေပါတယ်။မချနာမျိုးအင်းမြတာရရက်ွက်မှာကိုသူကိုသားဖွင့်လှစ်ထားတဲ့မိဘမိတ်ကေဟာတခုဖြစ်ပြီးစံစိန်နှုန်းနေပုံမြင့်ချလာတာကြောင့်စာဝန်ရေးချက်သိလာပုံကိုကေဟာတာဝန်ခံဆရာမကမချနာတင်ချနေကိုအခုလိုပြောပြပါတယ်။ပန်းကြီးတွေလည်းရန်စစ်တက်တယ်နော်ကိုဝေနိုင်တဲ့အိတ်ပေါ်ညနေစာတနတ်ဆန်လုံးလည်းမဆိုးလေနော်မနေ့နေ့နေ့လေးစားပဲမင်းစားလို့မင်းဖြစ်တယ်ကီဟာမှာလေးရက်ကိုစံတဲ့အိမ်နှုံကုန်တာဖြစ်ပြီးလွန်ခဲ့တဲ့နှစ်ပတ်လောက်ကဆိုရင်တစ်ပတ်လောက်စံပြုတ်ပြုတ်စားလိုက်ရတဲ့အခြေအနေတွေရှိခဲ့တယ်လို့လည်းဆိုပါရယ်ကီဟာမှာအလူရှင်တွေလာရောက်ကြွေးမွေးတာအကူအညီပေးတာတွေရှိပေမဲ့အခုနောက်ပိုင်းအခြေအနေမျိုးမျိုးကြောင့်အလူရှင်ရုံနေတော်တာတွေလည်းရှိရလို့သိရပါရယ်လက်ရှိကီဟာမှာလူဦးရေ35ဦးရှိပြီးကြီးစုဆောင်ရှောင်းနေတဲ့ကလေးတွေမှာ ART စီးစားတဲ့ကလေးတွေလည်းရှိရလို့သိရပါရယ်လမောက်ပခုံးကတ်ယောဂါ frozen shoulder ဆိုတာပါလဲလမောက်ကတ်ယောဂါဟာလူကြီးတွေမှာအဖြစ်များရှိပြီးပခုံးတောင့်တင်းတာကိုဖြစ်ပေါ်စေပြီးလမောက်ဆုံဝံတွင်းကိုရုတ်တရက်မြောက်လက်ရည်နာကျင်ပြီးအဆုံးထိမြောက်မရတဲ့ဝေဒနာမျိုးခံစားရတဲ့ယောဂါဖြစ်ပါတယ်သူရဲ့လက္ခဏာတွေကတော့ဆွဆခြင်းမတိတာပေမဲ့အချိန်ကြာလာတဲ့အမျှပုံမိုးဆိုးလာပြီးအချိန်အတိုင်းတာအနေနဲ့တစ်နှစ်ကနေ၃နှစ်လောက်ထိဖြစ်နေတတ်ပါတယ်frozen shoulder ကိုအဓိကဖြစ်စေတဲ့အရာကတော့တင်းရဲ့လက်မောင်းကိုလှုပ်ရှားဖို့တားဆီးနေတဲ့အရာတစ်ခုခုရှိနေခဲ့လို့ဖြစ်ပါတယ်။ဒေသချမ်းဖြတ်လို့လက်မလုံနိုင်ခြင်း၊ရင်သားဖြတ်ထုတ်ခြင်းကြောင့်လက်မလုံနိုင်ခြင်း၊ထိခိုက်ဒဏ်ရာရခြင်းကြောင့်လက်ကိုတိုင်ထားတာ၊တောက်ပတ်တီးဆီးထားတာ၊မလုံမရှားဘဲငြိမ်တောက်နေတာတွေကြောင့်ပခုံးခဲပြီးလက်မောင်းကပ်ယောဂါဖြစ်လာတာဖြစ်တယ်။ဆိုင်ကနေတာကားအက်ဆီဒင့်ဖြစ်တာကြောင့်ပခုံးရိုးကိုထိခိုက်ဒဏ်ရာကနေလဲလက်မောင်းကပ်ယောဂါဖြစ်လေရှိပါတယ်။နောက်ပြီးပတ်တာကြီးပေါင်းတတ်တာတွေအပြင်အခြားသောယောဂတွေဖြစ်တဲ့ရှီချိုယောဂတဲ့တွေတိုင်းဆိုင်ယောဂရှိသူတွေနှလုံးယောဂရှိသူတွေပါကင်ဆင်ယောဂရှိသူတွေမှာလည်းဒီယောဂဟာအဖြစ်များပါတယ်။ဖောက်ဝက်ချိများတာကွန်ပျူတာအသုံးပြုမှုများတာခေါင်းငုတ်ပြီးဖုန်းကြည့်တာတွေကြောင့်ဒေဘီယိုအဆက်ဆက်ကြီးပေါင်းတက်ရမှာလက်ပြင်းလက်ပြင်းကနေလက်မောင်းတစ်ချောင်းအာယုံကြောဖိမိညက်မိရာကနေလက်မောင်းကတာဖြစ်လာနိုင်ပါတယ်။လက်မောင်းကပ်ပြီဆိုရင်လက်နောက်ပြန်ပြီးမကုတ်နိုင်တာအမျိုးသမီးတွေဆိုရင်ဘိုလီအင်တီချိတ်ကိုလက်နောက်ပြန်မဖြုတ်နိုင်တာတကိုယ်ရည်တက်ရှင်းမှုမလုပ်နိုင်တာလက်မမြောက်နိုင်တာစတဲ့အရာတွေဖြစ်စေနိုင်ပါတယ်လက်ကပ်ယောဂါကိုဘယ်လိုခုတနိုင်တယ်လဲဆိုရင်အကိုက်ခဲပျောက်ဆီးတွေဟာကြွက်တားရောင်ရမ်းခြင်းကိုတတ်တာစေနိုင်တဲ့အပြင်အဆစ်ထဲကို stitch site ထိုးဆီးထိုးထည့်တာလည်းအဆစ်အတွင်းရောင်ရမ်းမှုကိုတတ်တာစေပြီးယောဂါဖြစ်ပွားမှုကိုလျော့ချစေနိုင်ပါတယ်အချင်းကားလုပ်ပေးတာချက်ထောက်ထုတ်ဥတာနာအပဝေးကတ်တာခွဲစိတ်နီးဖြစ်ကူတတာအယုတ်တွင်မှန်ပြောင်းထက်ကြည့်တာအယုတ်တွင်ဖဲထောက်တာစတဲ့ဥထုံးတွေနဲ့လည်းယောဂါကိုကုတာနိုင်ပါတယ်။လက်မောင်းကတ်ယောဂါကုတာတဲ့အချိန်လက်ကိုမလှုပ်ရှားပဲထားရင်ပုတ်ကတ်သွားနိုင်တာကြောင့်အောက်ပါလိကျင့်ခန်းများပြုလုပ်ပေးပါ။လက်ကိုအထက်အောက်မြောက်ချတာ၁၀ချိန်ပြုလုပ်ပေးပါ။လက်ကိုခွေခါထောက်ပြီးရင်အောက်ပြန်ချတာပို၁၀ချိန်ပြုလုပ်ပေးပါ။လက်ဝါကိုပက်လက်ဖြန့်ပြီးပခုံးကိုထိလက်ချင်ခန်းကိုလည်းဆဲချင်ပြုလုပ်ပေးပါ။လက်မောင်းကိုကိုယ်ပခုံးကိုထိထားပြီးတော့ဆောက်ဝိုင်းပက်နာရီလက်တန်အတိုင်းလက်ပတ်ပေးတာနဲ့နာရီလက်တန်ဆန့်ကျင်ဘက်အတိုင်းလက်ပတ်ပေးတာကိုလည်းဆဲချင်စပြုလုပ်ပေးပါ။ဒီလက်ချင်ခန်းတွေကိုတစ်ချိန်နဲ့အခုတစ်ဆက်တည်းလက်ချင်ပေးပါ။ဖြစ်ဖြစ်နဲ့စိတ်ရှိရှိပြုလုပ်ပေးရင်လက်မောင်းကပ်ယောဂါတိတိတတတတ်တာလာပါနိုင်မယ်။ဒါကြောင့်နှမကတ်တာနဲ့ရောင်းတာတွေဖြစ်ပေါ်ခဲ့ရင်တချို့နဲ့ဆရာဝန်နဲ့ကုတ္တမှုခံယူဖို့တိုက်တွန်းချင်ပါတယ်။မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။